မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသရာဖြစ်မျှဝေပေးချင်တာကတော့ကားရဲ့ ABS system မှာအသုံးပြုတဲ့ ABS sensor နဲ့ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသရာဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ် ABS sensor တွေကိုတော့ကားဘီးလေးပြီးမှတက်ဆင်အသုံးပြုကြတာပဲဖြစ်ပါတယ်ကားဘီးရဲ့လေပတ်မှုကိုအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတဲ့ sensor တွေပဲဖြစ်ပါတယ်ဒါကတော့ ABS sensor ပဲဖြစ်ပါတယ်ဒါကတော့ sensor ရဲ့ signal rotor ပဲဖြစ်ပါတယ်။ကားဘီးလေတဲ့အခါမှာ signal rotor ကလည်းလိုက်လေတယ်။ signal rotor လေတဲ့အခါမှာ ABS sensor ကနေပြီးတော့အာရုံခံမယ်။အာရုံခံပြီးတော့ skid control ECU လို့ခေါ်တဲ့ ABS ECU ကိုသတင်းချက်လက်ပေးပို့နေတာပဲဖြစ်ပါတယ်။ဒါကလည်း ABS sensor ရဲ့ signal rotor ပဲဖြစ်ပါတယ်။ကားဘီးကဒီမှာတက်ဆင်မယ်။ဒီနေရာကတော့ drive shaft ပဲဖြစ်ပါတယ်။ ABS sensor တွေကို wheel speed sensor လို့လည်းခေါ်ပါတယ်။ဒါကတော့ ABS sensor တွေရဲ့ wiring ပုံစံပဲဖြစ်ပါတယ်။ဒီ sensor ကတော့ရှေ့ရဲ့ညာဘီး sensor ပဲဖြစ်ပါတယ်။ ABS skid control ECU တွေကိုဝင်တာပဲဖြစ်ပါတယ်။ဒါကတော့ရှေ့ဘီး sensor ပဲဖြစ်ပါတယ်။ဒါကတော့နောက်ညာဘီး sensor ပဲဖြစ်ပါတယ်။ဒါကတော့နောက်ဘီး sensor ပဲဖြစ်ပါတယ်။ sensor တွေအားလုံးရဲ့ wiring တွေကအကုန်လုံး skid control ECU တွေကိုဝင်တာပဲဖြစ်ပါတယ်။ sensor ကနေပြီးတော့လာတဲ့အချက်လက်တွေကို skid control ECU ကအာရုံခံမယ်။အာရုံခံပြီးတော့ABS ရဲ့ actuator ထဲမှာဘားတွေကိုဖွင့်ပိတ်လုပ်ပေးတယ်ဒါအပြင် ABS ရဲ့ motor ကိုလည်းလှုပ်ဆောင်ပေးတာပဲဖြစ်ပါတယ်ဒါကတော့ signal rotor ပဲဖြစ်ပါတယ်ဒါကတော့ sensor ပါ sensor ကနေပြီးတော့ wave form ကဒီလိုပုံစံမျိုးထွက်မယ်ထွက်ပြီးတော့ skid control ECU ကိုသတင်းချက်လက်ပေးပို့တာဖြစ်ပါတယ်တကယ်လို့ high speed အနေထားဆိုရင်တော့ထွက်တဲ့ wave form ကစိတ်နေမှာပဲဖြစ်ပါတယ်တကယ်လို့ low speed အနေထားဆိုရင်တော့သူ့ရဲ့ wave form ကကျဲနေမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးကျဲနေတာလားစိတ်နေလားပေါ်မူတည်ပြီးတော့ skid control ECU ကအာရုံခံမယ်အာရုံခံပြီးတော့ ABS စနစ်ကိုလှုပ်ပေးတာပဲဖြစ်ပါတယ်တကယ်လို့ ABS sensor မှာပြစ်ချက်ရှိနေတဲ့အခါမှာကားရဲ့ဒိုင်ခွက်မှာ ABS မီးလင်းမှာပဲဖြစ်ပါတယ် ABS မီးလင်းပြီဆိုရင်တော့ ABS စနစ်ကလည်းလှုပ်မှာမဟုတ်ပါဘူး ABS sensor တွေကတော့ပြတ်ခဲပါတယ်ဒါပေမဲ့ ABS sensor တွေကတခါလေကြာရင်အမှုန်တွေကတ်နေတာဒါမှမဟုတ်ရင် ABS sensor ရဲ့ wiring ပြစ်ချက်ရှိနေတာဒါမှမဟုတ်ရင် ABS sensor ရဲ့ signal rotor မှာပြစ်ချက်ရှိနေတာဒါတွေကြောင့်လည်း ABS မီးလင်းစေနိုင်တာပဲဖြစ်ပါတယ်ဒီအနေထားကတော့ ABS sensor မှာဖုန်နေမှုန်တွေကတ်နေတဲ့အနေထားပဲဖြစ်ပါတယ်တကယ်လို့ ABS sensor မှာအမှုန်တွေတစ်ခုခုကတ်နေတယ်ဆိုရင်လည်း ABS sensor ကကောင်းကောင်းညှို့နိုင်မှာမဟုတ်ပါဘူး signal ထွက်ပေးနိုင်မှာမဟုတ်ပါဘူးအဲ့ဒီအခါမှာလည်း ABS မီးလင်းစေမှာပဲဖြစ်ပါတယ် ABS မီးလင်းနေတဲ့အခါမှာ scan 2ကိုအသုံးပြုပြီးတော့စစ်ဆေးမယ်ဆိုရင်ပြစ်ချက်ကုတ်ရဘယ်ဘိန်းမှာတက်ဆင်ထားတဲ့ ABS sensor မှာပြစ်ချက်ရှိနေရလားဒါကိုသိရှိနိုင်မှာပဲဖြစ်ပါတယ်တကယ်လို့ ABS sensor မှာဖုန်နေမှုန်နေကတ်နေတဲ့အခါမှာဆိုရင် C1235 C1236 C1238 C1239 ဆိုတဲ့ပြစ်ချက်ကုတ်တွေတက်မှာပဲဖြစ်ပါတယ် C1235 ဆိုတဲ့ပြစ်ချက်ကုတ်ကတော့ရှေ့ရဲ့ညာဘိန်းပဲဖြစ်ပါတယ် C1236 ဆိုတဲ့ပြစ်ချက်ကုတ်ကတော့ရှေ့ရဲ့ဘယ်ဘိန်းပဲဖြစ်ပါတယ် C1238 ဆိုတဲ့ပြစ်ချက်ကုတ်ကတော့နောက်ရဲ့ညာဘိန်းပဲဖြစ်ပါတယ် C1239 ဆိုတဲ့ပြစ်ချက်ကုတ်ကတော့နောက်ရဲ့ဘယ်ဘိန်းပဲဖြစ်ပါတယ်အဲ့ဒီဘိန်းဒီမှာတက်ဆင်ထားတဲ့ ABS sensor မှာပြစ်ချက်ရှိနေတဲ့အခါမှာဒီပြစ်ချက်ကုတ်ကတော့ ABS sensor မှာဖုန်နေမှုန်နေကတ်နေတဲ့အခါမှာတက်တဲ့ပြစ်ချက်ကုတ်တွေပဲဖြစ်ပါတယ်ဒီလိုပုံစံမျိုးပြစ်ချက်ကုတ်တက်နေတဲ့အခါမှာ ABS မီးလင်းမှာပဲဖြစ်ပါတယ်ဒိုင်ခွက်မှာဒီလိုပုံစံမျိုး ABS မီးလင်းနေပြီဆိုရင်တော့ ABS sensor သို့မဟုတ် ABS စနစ်မှာပြစ်ချက်ရှိနေတာပဲဖြစ်ပါတယ်နောက်ထပ်ပြစ်ချက်တစ်ခုကတော့ head ball တွေလဲတဲ့ပြဿနာပဲဖြစ်ပါတယ် head ball တွေမှာအတန်မြည်တဲ့အခါမှာ head ball တွေကိုလဲကြတယ်တချို့ရဲ့ ABS system မှာဆိုရင်တော့ head ball ရဲ့အတွင်းထဲမှာ signal rotor တွေပါဝင်တာပဲဖြစ်ပါတယ်အဲ့လိုမျိုး head ball တွေမှာဆိုရင်တော့ head ball ရဲ့အတွင်းထဲမှာတန်လိုက်အောင်ပါတာပဲဖြစ်ပါတယ်တန်လိုက်ကတစ်ဖက်ပဲပါပါတယ်တကယ်လို့ head ball ကိုမှားပြီးတော့တက်ဆင်လိုက်မိတာဒါမှမဟုတ်ရင်တန်လိုက်ပါတဲ့ head ball နေရာမှာတန်လိုက်မပါတဲ့ head ball ကိုတက်ဆင်မိတဲ့အခါမှာ ABS မီးလင်းမှာပဲဖြစ်ပါတယ်ဒါကြောင့်မို့ head ball တွေလဲတဲ့အခါမှာလည်းတေချာယူဆိုင်ပေးရမှာပဲဖြစ်ပါတယ်ဒါအပြင်ကားရဲ့အောက်ပိုင်းစနစ်ကိုစစ်ဆေးပြုပြင်တဲ့အခါမှာလည်းတေချာယူဆိုင်တင်တာပဲဖြစ်ပါတယ်ကားရဲ့အောက်ပိုင်းစနစ်ကိုပြုပြင်ပြီးသွားတဲ့အခါမှာ ABS မီးလင်းတဲ့ပြဿနာတွေကိုလည်းမကြာခဏကြုံတွေ့ရတာပဲဖြစ်ပါတယ်ဒီပြဿနာကတော့ ABS ကျိုးပြတ်တဲ့ပြဿနာတွေ ABS sensor ကိုတစ်ခုခုနဲ့ထိမိတဲ့ပြဿနာတွေ ABS sensor ကျိုးတဲ့ပြဿနာတွေကိုမကြာခဏကြုံတွေ့ရတာပဲဖြစ်ပါတယ်ဒါကြောင့်မို့အောက်ပိုင်းစနစ်ကိုစစ်ဆေးပြုပြင်တဲ့အခါမှာ ABS sensor တွေမထိအောင်တော့တေချာလေးယူဆိုင်ပေးရမှာပဲဖြစ်ပါတယ်များသောအားဖြင့်အောက်ပိုင်းစနစ်လုပ်တဲ့အခါမှာ ABS ကျိုးတွေပြတ်တဲ့ပြဿနာကိုကြုံတွေ့ရတာပဲဖြစ်ပါတယ်တကယ်လို့ ABS sensor မှာပြစ်ချက်ရှိနေတဲ့အခါမှာ ABS မီးလင်းမှာပဲဖြစ်ပါတယ်
ဒါအပြင် ABS စနစ်အလုံးလုံးမှာမဟုတ်ပါဘူးဒါအပြင်ကားက brake pan တဲ့အခါမှာကားဘီးစလိပ်ဖြစ်တဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါအပြင်ကားမှာ VSC စနစ်တွေ TRC စနစ်တွေပါဝင်နေဆိုလို့ရှိရင်လည်း ABS ဆန်ဆာမှာပြစ်ချက်ရှိနေတယ်ဆိုရင်အဲ့ဒီစနစ်တွေကလည်းအလုံးလုံးမှာမဟုတ်ပါဘူးဒါကတော့ ABS ဆန်ဆာမှာပြစ်ချက်ရှိနေတဲ့အခါမှာကြုံတွေ့နိုင်တဲ့ပြဿနာတွေပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသရာပြည့်မျှဝေပေးခဲ့တာကတော့ ABS ဆန်ဆာပြစ်ချက်ရှိတဲ့အခါမှာကြုံတွေ့နိုင်တဲ့ပြဿနာတွေကိုဘူးသရာပြည့်မျှဝေပေးခဲ့တာပဲဖြစ်ပါတယ် ABS ဆန်ဆာတွေကလည်းဈေးကြီးတဲ့ဆန်ဆာတွေပဲဖြစ်ပါတယ်ဒါအပြင် ABS စနစ်မှာ ABS ဆန်ဆာတွေကမရှိမဖြစ်ပါဝင်တဲ့ဆန်ဆာတွေပဲဖြစ်ပါတယ်ဒါကြောင့်မို့ ABS ဆန်ဆာတွေကိုသေချာလေးယူဆိုင်ပေးတင်တာပဲဖြစ်ပါတယ်။ဒါရဲ့အောက်ပိုင်းစနစ်တွေကိုစစ်ဆေးပြုပြင်တဲ့အခါမှာ ABS ဆန်ဆာတွေမထိအောင်တော့သေချာလေးယူဆိုင်ပေးတင်တာပဲဖြစ်ပါတယ်။ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။